မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ2ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားဖြင့်ပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်တောင်ပိုင်းမှာခိုးလုံနေကြတဲ့ဂရနီစစ်ရှောင်းတွေနဲ့ရှမ်းပြည်နယ်တောင်ပိုင်းကစစ်ပေးရှောင်းတွေကိုရိတ်ခါတွေမပေးဝေနိုင်တော့လို့စစ်ပေးရှောင်းတွေအခက်တွေ့နေကြပါတယ်။ထီးဆိုင်ကတအဆက်မှာတော့ ARD မြစ်ကြောင်းပေါ်မှာတွားနေတဲ့တန်ကုန်မော်တော်ယာဉ်ကနေစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်လို့ဒေသခံအမျိုးသမီးတယောက်လက်နက်ဖက်ဖြတ်လိုက်ရပါတယ်။သတင်းတွေထဲမှာတော့မြောက်ပိုင်းစစ်ရေးမဟာမိတ်၃ဖွဲ့နဲ့စစ်ကောင်စီတို့တွေ့ဆုံအပြီးမှာရလက်တွေနဲ့ပတ်သက်ပြီးရခိုင်တပ်တော်ပြောရေးဆိုခွင့်ရှိသူနဲ့ဆက်သွယ်မေးမြန်းချက်စကိုင်းကချင်အဆက်အင်းတော်မျိုးနယ်တွေကစစ်ရေးအခြေအနေသတင်းပေးပို့ချက်နဲ့ရှမ်းမြောင်မုံကိုနဲ့ကုတ်ခိုင်မှာတော့စစ်ပေးဆောင်စခန်းတွေဖျက်သိမ်းမယ်ဆိုတဲ့အတွက်စစ်ပေးဆောင်တွေဘလို့မျိုးအခက်ကြုံနေကြရတယ်လဲဆိုတာတွေကိုတင်ဆက်ပေးသွားမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှင်ရှမ်းပြည်တောင်ပိုင်းဖဲခုံမြို့နယ်ပင်လောင်းမြို့နယ်စီဆိုင်မြို့နယ်တွေမှာခိုးလုံနေတဲ့ Greeny စစ်ပေးရှောင်တွေနဲ့ရှမ်းပြည်တောင်ပိုင်းကစစ်ပေးရှောင်တွေစီကိုအလူရှင်ရောက်ရှိမှုနည်းလာတဲ့အတွက်ပြစ်ခါတွေမပေးဝေနိုင်တော့လို့စစ်ပေးရှောင်တွေခက်တွေ့နေကြရပါတယ်။ပင်လောင်းမြို့နယ်မှာစစ်ပေးရှောင် 9,000 ကျော်ရှိနေတာဖြစ်ပါတယ်။တောင်မဲလုံးလုံးပြင်ပင်ပုံနဲ့နေစားတဲ့ကျေးရွာတွေစစ်ပေးရှောင်နေကြတာအခုဆို3လကြာနေပြီဖြစ်ပါတယ်။တားပင်ဂရီနီဘီဒီမော့ဆိုမြို့နယ်ဘက်ကစစ်ပေးရှောင်တွေလည်းပင်လောင်းမြို့နယ်ဘက်လာရောက်ခိုးလုံနေတာလည်းရှိပါတယ်။စီဆိုင်မြို့နယ်ဘက်မှာတော့ဖဲခုံမိုးပြဲစတဲ့စစ်ပေးရှောင်တွေအပြင်ဂရီနီဘီဘက်ကဒီမော့ဆိုဖရူဆိုလည်းကောဘက်ကလာရောက်ခိုးလုံနေကြတဲ့စစ်ပေးရှောင်တွေလည်းရှိနေပါတယ်။တချို့စစ်ပေးရှောင်တွေကတော့စားဝတ်နေရအတွက်နေစာအလုပ်လုပ်ကိုင်နေကြပေမဲ့လည်းတချို့ကတော့အလူရှင်တွေမီခိုးနေကြဆဲဖြစ်ပါတယ်။စန်တဲရဲ့အခြေခံစေနှုန်းဟာ9000ကနေ8000အထိရှိလာနေတဲ့အတွက်စစ်ပေးရှောင်တွေဆန်ကိုမဝဲယူနိုင်ကြတော့ဘူးလို့ဆိုပါတယ်ထီးကြိုက်ကတာအဆက်မှာအယာရီမြစ်ကြောင်တန်ခွန်မော်တော်ယာဉ်ပေါ်ကနေစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်လို့ဒေသခံအမျိုးသမီးတယောက်လက်နက်ဖက်ဖြတ်လိုက်ရပါတယ်စစ်အင်အား200ဝန်းကျင်ရှိတဲ့စစ်ကောင်စီစစ်ကြောင်းဟာမေလ31ရက်နေ့ကထီးကြိုက်မြို့နယ်နဲ့ကတာမြို့နယ်အဆက်အယာရီမြစ်ကြောင်အတိုင်းရောက်ရှိလာပြီးကမ်းဘက်ကိုလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့လို့အမျိုးသမီးတယောက်လက်နက်ဖက်ဆုံးရှုံးခဲ့ရတဲ့အပြင်ရွာပေါင်း10ရွာထက်မနည်းကဒေသခံတွေလည်းစစ်ပေးတိမ်းရှောင်နေကြရတယ်လို့ KNG ကိုပြောပါရယ်လက်နက်ကြီးကြီးထိမှန်တဲ့ဒေသခံအမျိုးသမီးဟာအသက်36နှစ်အရွယ်ကတာမြို့နယ်အောက်တံမြာကုန်းကြီးရွာမှာနေထိုင်တဲ့သူဖြစ်ပါရယ်တနင်္လာတိုင်းဒေသကြီးရေဖြူမြို့နယ်အလယ်စခန်းရွာနဲ့လော့တန်းရွာရှေ့ဖက်ကျန်းရှိတာယာဝတီကျေးရွာနီးမှာမေလ31ရက်ညနေအချိန်ကစပြီးစစ်ကောင်စီတပ်နဲ့ကရင်မျိုးတာလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားလို့ဒေသခံပြည်သူရကနန်းကနေရက်ကနေထွက်ပြေးသိမ်းရှောင်နေကြရပါတယ်စစ်ကောင်စီတပ်သားတွေတင်ဆောင်လာတဲ့စစ်ကား12စီးဟာမနေ့ကလော့တန်းရွာနဲ့ရဖူးရွာကြားကနေစစ်ကြောင်းထိုးဝင်ရောက်လာပြီးတဲ့နောက် KNLA ပူးပေါင်းတပ်ဖွဲ့တို့နဲ့ထိတွေ့တိုက်ပွဲဖြစ်ပွားတာဖြစ်ပါတယ်။နှစ်ဖက်တိုက်ပွဲကြောင့်မရော့ချိုင်လေဂိတ်တဲချောင်းတာယာဝတီစတဲ့ကြေးရွာကတက်ကြီးရွယ်အိုတွေအမျိုးသမီးနဲ့ကလေးသူငယ်တွေဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြတာဖြစ်ပါတယ်။ရှမ်းပြည်တောင်ကြီးခရိုင်စီဆိုင်မြို့နယ်နောင်ကျောကြေးရွာအုပ်စုကရန်လေးရွာမှာရှိတဲ့မူလတန်းကျောင်းမှာတော့စစ်ပေးရှောင်ကလေးတွေတိုးများလာတဲ့အတွက်စာသင်ကျောင်းဆောင်မလုံလောက်မှုဖြစ်နေကြပါတယ်။ကယန်းလေးရွာမှာရှိတဲ့အစိုးရမူလတန်းကျောင်းမှာတော့ကျောင်းကန်း၅ကန်းသာရှိပြီးလူဦးရေက190လောက်ပဲဝင်ဆက်တာဖြစ်ပါတယ်။ဒါပေမဲ့လက်ရှိမှာတော့ကျောင်းသူကျောင်းသား250ထက်မနည်းအထိတိုးများလာနေလို့အခက်အခဲတွေနဲ့ကြုံတွေ့နေကြရပါတယ်။အဲ့ဒီမူလတန်းကျောင်းမှာကလေးငယ်ဦးရေများလာတာနဲ့အမျှကျောင်းဆောင်မလုံလောက်မှုတွေဖြစ်တဲ့အပြင်ဆရာဆရာမမလုံလောက်မှုတွေလည်းကြုံတွေ့နေရတာဖြစ်ပါတယ်။လက်ရှိမှာတော့ကလေးငယ်တွေအဆင်ပြေပြေစာသင်ကျားနိုင်ဖို့ကိုသူကိုထကြောင်းဖွင့်လက်ပေးဖို့အတွက်လဲငွေရေးကြေးရေးအကူအညီတွေလိုအပ်နေတယ်လို့ဒေသခံတယောက်ကပြောပါရယ်တိုက်ပွဲကြောင့်စီဆိုင်မြို့နယ်တဲကိုထွက်ပြေးတိမ်းရှောင်လာကြတဲ့ပြည်သူတွေကတော့စုစုပေါင်း 8,400 ကျော်ရှိနေပြီးလက်ရှိစစ်ဘေးရှောင်တွေအတွက်စားနပ်ရိက္ခာစတင်ပြက်လက်နေလို့တချို့စစ်ဘေးရှောင်တွေကထမင်းနောက်နတ်မမှန်တော့ဘူးလို့ရှမ်းတန်တော်စင်ကိုပြောပါရယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီနဲ့မြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ရဲ့တွဲဆုံဆွေးနွေးမှုကအပြုသဘောဆောင်နေမဆောင်ဘူးဆိုတာကိုတော့လက်ရှိအချိန်ထိပြောဖို့စောနေသေးတယ်လို့ရခိုင်တပ်တော် AA ကပြောပါတယ်ဒီဆွေးနွေးပွဲမှာဘာတွေကိုအဓိကထားဆွေးနွေးခဲ့ကြတာလဲဒီဆွေးနွေးပွဲကစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းပြောတယ်လို့တကယ်အပြုသဘောဆောင်ခဲ့ပါသလားရခိုင်တပ်တော် AA ပြောရေးဆိုခွင့်ရှိသူဥခိုင်တုခကိုနရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကမေးမြန်းထားပါတယ်ဆွေးနွေးပွဲကိုတရုတ်နိုင်ငံယူနယ်ပြည်နယ်နိုင်ငံခြားရေးရာအထူးသံတမန်မစ္စတာကောပေါင်လည်းတက်ရောက်ခဲ့တယ်လို့သိရပါတယ်မနေ့ကဆွေးနွေးခဲ့တာတွေကိုတော့ရခိုင်တပ်တော် ULAA ပြောခွင့်ရသူဥခိုင်တုခကနရင်ဂျရာသတင်းဌာနကိုခုလိုပြောပါတယ်အဓိကကျွန်တော်ဘက်ကပြောခဲ့တာကတော့ဒီနံပါတ်တကယ်တော့ဒီဖန်စီခံထားရတဲ့သူတွေပြန်လေလွတ်မြောက်ရေးကိစ္စဟိုနံပါတ်1ကမတရားအတင်းကနေပေဖြစ်ပေးကိစ္စနံပါတ်3ကတော့ဒီလက်ရှိရခိုင်ပြည်တွင်းမှာမောခမုံတိုင်းတဲ့ပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုအချိန်မီရှုံးမွေးစွာရောက်ရှိရေးကိစ္စဟိုဒီ3ချက်ကိုကျွန်တော်တို့အဓိကဆွေးနွေးခဲ့တာဖြစ်ပါတယ်။အော်လို့သူတို့ဘက်ကပြောတာတော့ဒီပါတီဇုံဒီမိုကရေစီနိုင်ငံရေးတင်းခံပါရေးကိစ္စနောက်ပြီးလို့ရှိရင်ဒီဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်မယ်ဆိုတော့ဟိုကိစ္စပြီးလို့ရှိရင်ဒီယုံကြည်မှုတည်ဆောက်ရေးကိစ္စပေါ့ဗျာเนาะအဲ့ဒါတွေကိုဟိုသူတို့အဓိကထားပြီးတော့မှသူတို့ဘက်ကဟိုအကြေတွင်းရှင်းပြသွားတာတော့ရှိတယ်ညီနောင်မဟာမိတ်၃ဖွဲ့ဘက်ကဖန်ဆီးခံထားရသူတွေပြန်လည်လွတ်မြောက်ရေးမတရားအသိင်းကနေပေးဖြတ်ပေးရေးလက်ရှိရခိုင်ပြည်အတွင်းမောခမုံတိုင်းတဲ့ပြည်သူတွေအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေကိုအချိန်မီရှုံးမွေးစွာရောက်ရှိရေးစားတဲ့အချက်၃ချက်ကိုအဓိကထားဆွေးနွေးခဲ့ကြသလိုစစ်ကောင်စီဘက်ကလည်းပါတီစုံဒီမိုကရေစီနိုင်ငံရေးကိုဖွဲ့စည်းရေးဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ရေးနဲ့ယုံကြည်မှုတည်ဆောက်ရေးစားတဲ့အချက်တွေကိုဆွေးနွေးခဲ့တယ်လို့ဥခိုင်တုခကပြောပါရယ်ဒီဆွေးနွေးမှုနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရဖို့ရှုပ်စုံမင်းထွန်းကဒီတိစုံမဟောင်းအပြုသဘောဆောင်တဲ့ဆွေးနွေးမှုဖြစ်တယ်လို့ BBC သတင်းဌာနမှပြောဆိုထားပါတယ်။ဒါပေမဲ့ဖို့ရှုပ်စုံမင်းထွန်းပြောသလိုအပြုသဘောဆောင်ခြင်းမဆောင်ခြင်းကတော့စောင့်ကြည့်ရအောင်မှဖြစ်တယ်လို့ဥက္ကဋ္ဌဒုက္ခကပြောဆိုပါတယ်။စကိုင်းကချင်အဆက်ဖြစ်တဲ့အင်းတော်မျိုးနဲ့မော်တိတ်ကြီးရွာအနီးတဝိုက်ကိုစစ်တပ်ကအပြေးဝထိန်းချုပ်နိုင်ဖို့အတွက်စစ်အင်အားဖြည့်တင်းနေတာတွေတက်ဆွဲနေထိုင်ဖို့အတွက်စစ်ရေးလှုပ်ရှားမှုတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါရယ်အသေးစိတ်ကိုကချင်သတင်းဌာနကဇမီရပြောပြထားပါရယ်အင်အား60ဝန်းကျင်ရှိတဲ့စစ်ကောင်စစ်တပ်တွေဟာမော်တိတ်ကြီးရွာအနီးတဝိုက်မှာတက်ဆွဲနေထိုင်ဖို့အတွက်ဇွန်လ10ရက်နေ့ည9:00ဝန်းကျင်ကနေစပြီးတော့နန္ဒာရွာကနေကျွန်းတော်ရွာနဲ့ရွာသားရွာဘက်ကိုစစ်ကြောင်းထိုးလာတယ်လို့ဒေသခံတွေကပြောပါတယ်။အဲဒီစစ်ကြောင်းကိုကျွန်းတော်ရွာနဲ့ရွာသားရွာကြားမှာတောင်ရတပ်မတော် APSDF Indo PDF ပူးပေါင်းတပ်ဖွဲ့တို့ကကြားဖြတ်တိုက်ခိုက်ခဲ့ရာနှစ်ဖက်ထိတွေ့တိုက်ပွဲမင်းည9နိုင်ဝန်းကျင်ကနေဒီကနေ့မနက်တနားဝန်းကျင်ထိတိုက်ပွဲပြင်းထန်ခဲ့တယ်လို့ဒေသခံတူဦးကပြောပါတယ်။ကျွန်းတော်နဲ့ရွာသားရွာကြားမှာညလုံးကစစ်ကဆက်နေနိုင်လို့လို့ပါအဲ့ဒီစစ်ကြောင်းကနံပါတ်ကိုပြန်တော့ဖို့ပြန်ထိုင်လာပြီသူကနံပါတ်မှာပဲထိုင်နေတော့နောက်ကအစ်စ်လေးပါအင်အား60ကန်လောက်အန်တော်ကနေပြီးတော့မှနံပါတ်ကိုသဘောဝင်ပြီးတော့မှနံပါတ်နဲ့နံပါတ်မှာထိုင်တဲ့စစ်ကြောင်းနဲ့ပူးပေါင်းပြီးသူကဟုတ်ကျွန်းတော်ရွာသားရွာကျွန်းတော်တို့ကိုသူပြစ်ဆင်လာလေဟုတ်တယ်ဟုတ်တယ်ညလုံးက7:00ချိန်မှာသူကျွန်းတော်ကအန်တော်ကပြစ်တဲ့လက်နဲ့ကြီးကကျွန်တော်တို့တောင်းကြီးပါပဲကြားတယ်ဆိုပြီးအရာသားစီဖုံးလေလို့တော့ကြားတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဒီနေ့ဖေဖော်ဝါရီလထဲမှာပဲစစ်ကောင်စစ်တပ်ဟာတနင်္ဂနွေလုံးအတိုင်းအတာနဲ့စစ်အုပ်ချုပ်ရေးနေမြအဖြစ်မြို့နယ်38မြို့ကိုထုတ်ပြန်ခဲ့ပါတယ်။အဲဒီစစ်အုပ်ချုပ်ရေးထုတ်ပြန်ကြေညာတဲ့အချိန်မှာအင်းတို့မြို့နယ်လည်းပါဝင်ခဲ့ပါတယ်။ဒါကြောင့်မို့စစ်ကောင်စစ်တပ်တွေဟာ2023ခုနှစ်မတ်လကနေစပြီးတော့အင်းတို့မြို့နယ်နန်းတာရွာမှာဝင်ရောက်အထိုင်ချနေရာယူထားတဲ့အပြင်လက်ရှိချိန်မှာလည်းမိုးတိတ်ကျေးရွာအနီးတဝိုက်မှာရှိတဲ့ကျေးရွာတွေကိုအပြည့်အဝထိန်းချုပ်နိုင်ဖို့အတွက်စစ်ရေးလှုပ်ရှားနေတာဖြစ်တယ်လို့လည်းဒေသခံတူက KNG ကိုပြောပါတယ်။အာခုနကပြောတာလူပါပဲသူတို့ကမိုးတိတ်ဒေသကိုထိန်းချုပ်ခြင်းတဲ့သဘောပါပဲသူတို့ကညကိုလှုပ်ရှားတဲ့ပေါင်းစင်ကားတွေကိုဟိုဝင်းတဲ့ဟိုသရံကော့ကတဲ့လူတွေကိုဖမ်းတယ်စီးတယ်မိရှုတယ်ဒါတွေကတော့သူတို့လုပ်နေကြလုပ်ကြပါလိမ့်နော်သူတို့ပုံကိုကျန်တဲ့သူတွေပုံကိုကျန်ကတော့စီးကြီးကျယ်ကျယ်လုပ်တဲ့သဘောပါပဲသူတို့
ဆိုရင်တော့လေဟိုလိုတက်ရင်ကြီးထိုင်မဲ့သဘောတရားမရှိတာတော့ဒီလက်ရှိကြတော့ဒီလိုလဲမဆိုတော့ပူပြီးစောင်းရဲ့အနေထားကိုလည်းမသိတတ်ကြတော့ပါလေနော်လက်ရှိမှာစစ်ကောင်စစ်တပ်တွေဟာနန္တရွာမှာအထိုင်ချပြီးတော့စီရေလှုပ်ရှားမှုတွေရှိနေတာကြောင့်မလို့နန္တရွာအောင်ကုန်းတုံတော်ရွာသားရွာတုံစီစတဲ့ရွာပေါင်းဆက်တရွာကပြည်သူတပေါင်းဝန်းကျင်ကလည်းစစ်ပေးဆောင်နေကြရတာဖြစ်ပါတယ်မော်တိတ်ကျေးရွာဦးစုနန္တရွာမှာပြည်ခရဲမတ်လ10ရက်နေ့ကလည်းစစ်ကောင်စစ်စစ်ကြောင်းကို APSDF နဲ့ INOPDF တို့ကပူးပေါင်းတိုက်ခိုက်တာတွေရှိခဲ့ပါတယ်။ INO မြို့နယ်ဟာစစ်အုပ်ချုပ်ရေးကြီးညာခံထားရတဲ့မြို့နယ်တစ်ခုဖြစ်တဲ့အပြင်မြစ်ကျနာမန်လေးတွားရပြည်ထောင်စုလမ်းမကြီးပေါ်မှာရှိတဲ့မြို့နယ်တစ်ခုဖြစ်တဲ့အတွက်စစ်ရေးအရအချက်ချာကြတဲ့မြို့တစ်ခုလည်းဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်နဲ့မုံကိုဒေသမှာရှိတဲ့စစ်ပေးဆောင်စခန်းတွေမှာစစ်ကောင်စီရဲ့စစ်ဆောင်စခန်းဖြတ်သိမ်းရေးစီမံကိန်းကြောင့်စစ်ပေးဆောင်ပြည်သူတွေအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။ပြောင်းရွှေ့ရေးနဲ့နေရည်ရင်းကိုပြန်ပို့ဖို့အတွက်ဘလို့အခက်အခဲတွေဖြစ်နေသလဲ။ဘာတွေအဆင်မပြေကြတာလဲဆရာတွေကတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကြ aya တင်ဆက်ပေးပါမယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်နယ်မုံကုန်းဒေသရှိစစ်ဆောင်စခန်းတွေမှာစစ်ကောင်စီရဲ့စစ်ဆောင်စခန်းဖြတ်တင်းရေးစီမံကိန်းကြောင့်လုံခြုံရေးအပြင်ရပ်တည်နေထိုင်စားတောက်ဖို့နေစဉ်ရုန်းကန်နေရတဲ့ကာလအချိန်ခါမှာစခန်းပြောင်းရွှေ့နေထိုင်ဖို့အစီအစဉ်နေကြရတယ်လို့စစ်ဆောင်တွေကပြောပါတယ်စစ်ဆောင်စခန်းဖြတ်တင်းရေးစီမံကိန်းများကြောင့်နေရရင်ကျေးရွာတွေစီပြန်လည်နေထိုင်ရဲကလည်းအဆင်မပြေတဲ့အတွက်သူတို့အနေနဲ့တစုံတရာလုံခြုံမှုရှိနိုင်တယ်လို့ယူဆရတော့နေရာတွေမှာရွှေ့ပြောင်းနေထိုင်ဖို့စီစဉ်လွတ်ဆောင်နေကြတယ်လို့မုံကုံနဲ့ကုတ်ခိုင်ဒေသရှိစစ်ဆောင်တွေကပြောပါတယ်အဲဒါကလည်းပါစေရှင်ကောနာတယ်လေကျွန်တော်တပ်ပုခန်းအဲ့ဒါကလွန်ခဲ့တဲ့နှစ်ကလေးကနေဒီစစ်ကောင်စီတက်စကန်ကနေစစ်ဆောင်စကန်ရုပ်သေးရေးစီမံချက်ဖြစ်တဲ့အတွက်ပေါ့သူတို့ကအဲ့ဒါကြောင့်ပေါ့အခုကျွန်တော်တို့နေရာကနေစစ်ကြောရေးနယ်မြေမှာလည်းဖြစ်တဲ့အတွက်သူတို့ကလည်းခဏခဏပြောနေတာကြောင့်ဖြစ်တယ်။နောက်ပြီးအချိန်ကာလတစ်ခုလည်းကြာမြင့်လာပြီးဖြစ်တဲ့အတွက်ကိုယ်နေရက်ကိုလည်းမပြောင်းနိုင်သေးဘူးဆိုတော့တခြားနည်းလမ်းနဲ့စဉ်းစားပြီးပြောင်းရွှေ့လာကြတာဖြစ်တယ်ကိုချိုကိုချစနစ်နဲ့ပြောင်းရွှေ့နေထိုင်ကြတဲ့စစ်ဆောင်တွေဟာမြေနေရာကိုအရစ်ကြပေးဝေကြရပြီးအိမ်တွေကိုလည်းဝါနေပဲဆောက်လုပ်နေထိုင်ကြရတယ်လို့ဆိုပါတယ်။ဒါတွေကိုဘေးအစိုးရဘေးအဖွဲ့အစည်းကမှအကူအညီပေးတာမျိုးမရှိသေးဘူးလို့ဆိုကြပါတယ်။မွန်ကုန်းကစစ်ဆောင်အိမ်ထောင်စုဟာ90နီးပါးကပြောင်းရွှေ့နေထိုင်နေပြီဖြစ်ပြီးမွန်ကုန်းစစ်ဆောင်စခန်းအတွင်းမှာအိမ်ချေ100ကျော်ကျန်ရှိနေသေးတယ်လို့ဆိုပါတယ်။ကိုချိုကိုချပြောင်းရွှေ့နေထိုင်ကြတဲ့နေရာဟာမွန်ကုန်းမြို့အရှေ့ဘက်ရက်ွက်6နေရာမှာဖြစ်ပြီးတအောင်းလူမျိုးတွေကြံစိတ်ပြုလုပ်ကင်စားတောက်ကြတဲ့နေရာဖြစ်ပါတယ်။ကုခိုင် KBC စစ်ဆောင်စခန်းတစ်ကစစ်ဆောင်အမျိုးသမီးတယောက်ကလည်းသူတို့ရဲ့အခက်အခဲကိုအခုလိုပြောပါတယ်။ပြောင်းရွှေ့ဖို့လည်းကမ်ပိန်းတင်ဖို့လည်းတို့ကမဟာဗျူဟာစီမံကိန်းနဲ့ချပြသားဆိုတော့ကျွန်တော်တို့အတွက်တကယ်ပဲပြောင်းရင်လည်းမဖြစ်ဘူးပြောင်းလဲပြောင်းရမယ်ဆိုတဲ့ဟာလဲတစ်ဖက်မှာပါတော့ပေါ့နော်အဲ့တော့ကျမတို့ရဲ့ဒေသကိုပြန်ဖို့ကြတော့လဲအခုချိန်မှာဆိုလက်နဲ့ကြိုင်လက်အများကြီးဖြစ်တော့နေနေဒေသအတွက်ရောကျမတို့အသက်အတွက်ရောလုံခြုံမှုမရှိတဲ့အတွက်ကြောင့်ရွာကိုပြန်ဖို့အဆင်မပြေဘူးအဲ့ကြောင့်ကျမတို့ဒီမြို့နဲ့နေတဲ့နေရာလုံခြုံမှုရှိတဲ့နေရာတစ်ခုမှာကျမတို့ပြောင်းရွှေ့ဖို့ကြိုးစားနေတယ်ကုခိုင်မြို့ရှိလူဦးရေစုစုပေါင်း143ယောက်ရှိတဲ့ကုခိုင် KBC စစ်ဆောင်စခန်းတစ်ကစစ်ဆောင်တွေဟာနေရက်ပြန်ရဲခက်ခဲနေတဲ့အပြင်အခုတွားရောက်နေထိုင်ကြမဲ့နေရာမှာလည်းအိမ်တွေပြန်လည်ဆောက်လုပ်ရေးငွေကြေးမတက်နိုင်တာကြောင့်မဖြစ်နိုင်သေးဘူးလို့ဆိုကြပါတယ်ကုခိုင် KBC စစ်ဆောင်စခန်းကစစ်ဆောင်တွေဟာသူတို့တွားရောက်နေထိုင်ကြမဲ့နေရာကလက်ရှိစစ်ဆောင်စခန်းအနီးမှာရှိပြီးအဲ့ဒီနေရာမှာပဲမြေကြီးတာမြေဖုတာတွေကတော့ကိုထိုကိုချနဲ့စာပြေလုံနေကြပြီလို့ဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။